အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ Halloween လည်းနီးလာပြီဆိုတော့တာမိမိတို့ကိုလွယ်လွယ်ကူကူနဲ့အရသာရှိရှိလုပ်ကြွေးလို့ရမယ် Halloween ရွှေပြုံသီးပါမို့လုပ်နည်းလေးကိုပြောပြချင်ပါတယ်အခုပြထားတာလေးတွေကပါဝင်ပစ္စည်းတွေပါဒီပေါမုံလေးရဲ့ထူးခြားချက်ကအယောင်ဆိုးစေးပေါမုံနှုတ်စေးဘာဆိုဘာမှမပါဘဲနဲ့ကိုတဘာဝနီးအတိုင်းနူးညံ့ပြီးရွှေပြုံသီးအနက်မှုမွှေးလေးနဲ့ပေါမုံလေးဖြစ်ပါတယ်ပြည်ရင်းမှာပဲအလွယ်တကူဝယ်လို့ရတဲ့ရွှေပြုံသီးအမှုံသုံးထားပါတယ်သုံးထားတဲ့တစ်စိတ်ကို description မှာဖော်ပြပေးထားပါတယ်အရှင်ဆုံး dry ingredient တွေဖြစ်တဲ့ပေါင်မုတ်ဂျုံ၊ကိတ်ဂျုံ၊ရွှေပြုံသီးမှုန့်၊ baking powder ၊တကြား၊စားနဲ့ yeast တို့ကိုအရင်ထည့်ပြီးတော့မှွေထားပါမယ်မှုန့်လေးတွေနှက်ဆက်သွားပြီဆိုရင်တော့နွားနိုးနဲ့ကြက်ဥကိုထည့်ပြီးတော့ဆက်မှာမှွေပါမယ်။မှွေဆက်မရှိခဲ့လို့ရှိရင်လည်းလက်ကိုအသုံးပြုပြီးတော့တည်ချာချာနေပေးရင်လည်းရပါတယ်။ထည့်ထားတဲ့အမှုန့်နဲ့အရည်အားလုံးသမဝါပြီးတော့ဂျုံလေးဒီလိုစီးစီးလေးဖြစ်လာတဲ့အချိန်မှာထောပတ်ကိုထည့်ပါမယ်။ခမန်းကြီး25မိနစ်လောက်မှွေပြီးရဲ့အခါမှာတော့ဂျုံသားလေးကဒီလိုပျော့ပျော့လေးဖြစ်လာတဲ့အချိန်မှာဝင်းတို့ပိန်လေးရပြီဖြစ်တဲ့အတွက်မှွေတာကိုရက်လိုက်ပါမယ်ပြီးရင်လမ်းတစ်ဖက်လုံးကိုစီတုပ်ပြီးတော့ဂျုံလေးတွေကို55 gram စီဖြတ်ပါမယ်ပြီးရင်တော့ဂျုံလေးတွေကိုအလုံးလေးတွေဖြစ်အောင်ပြန်ပြီးတော့လုံးရပါမယ်အားလုံးလုံးပြီးသွားပြီဆိုလို့ရှိရင်တော့ဂျုံလေးတွေကိုနှစ်ဆပွားလာတဲ့အထိအပွားခံရပါမယ်။ပွားခံတဲ့နေရာမှာဂျုံလေးတွေအပေါ်ကနေအဝတ်သို့မဟုတ် plastic ဝက်ပင်လေးအုပ်ပေးထားပါမယ်။ဒါမှဂျုံသားလေးခြောက်မသွားမှာပါ။နှစ်ဆပွားလာပြီဆိုလို့ရှိရင်တော့ဂျုံလေးတွေကိုလေပြန်ထုတ်ပြီးတော့အခုဗီဒီယိုထဲမှာပြထားတဲ့အတိုင်းရွှေပြုံသီးပုံလေးပုံဖော်ပါမယ်။ပုံဖော်ပြီးရင်တော့အလယ်မှာရွှေပြုံစီလေးစိုက်လိုက်ရင်တော့ပို့ပြီးတော့ကြည့်လို့လှပါတယ်။ဒါပေမဲ့မရှိရင်လည်းဘာမှမဖြစ်ပါဘူး။ပြီးရင်တော့နောက်တစ်ချိန်ထပ်ပြီးတော့နှစ်ဆပွားခံပါမယ်။နှစ်ဆပွားလာတဲ့အခါမှာတော့အပေါ်ကနေဂျုံမှုန့်လေးတွေလိုက်ပြီးတော့ဖြူပေးပါမယ်။ပြီးရင်တော့ကြိုတင်အပူပေးထားတဲ့ oven မှာ180 degree နဲ့13မိနစ်ကနေ15မိနစ်လောက်ဖုတ်ပါမယ်။ရွှေညိုရောင်လေးတန်းလာတဲ့အခါမှာတော့ oven ထဲကနေထုတ်လို့ရပါပြီ။အခုဆိုရင်တော့ရွှေပြုံသီးပေါမုံလေးရပါပြီ။အခုပေါမုံထဲကိုထည့်စားမယ် chocolate sauce ကြိုပါမယ်။ sauce ကြိုဖို့အတွက်နွားနိုး180 gram ပြောင်းကုန်မုံ10 gram တကြား12 gram ကိုကိုပေါင်ဒါ8 gram နိုးစီ10 gram တို့လိုအပ်ပါတယ်။ပါဝင်ပစ္စည်းတွေအကုန်လုံးကိုသမအောင်ရုံးမှွေပြီးသွားပြီဆိုလို့ရှိရင်မီးပုံပေါ်မှာမီးအေးအေးနဲ့ပြစ်လာတဲ့အထိဂျူရပါမယ်။ကိုမြင်နေရတဲ့အနေထားလောက်ဖြစ်လာပြီဆိုလို့ရှိရင်တော့မိဘဘဝကနေချပြီးတော့အေးခံရပါမယ်။အေးသွားတဲ့အခါမှာတော့ပိုက်ပင်းဘက်ထဲကိုလောင်းထည့်ထားပါမယ်။ပြီးရင်တော့ပေါင်မုတ်ရဲ့အောက်ခြေကိုတူလေးနဲ့ထိုးပြီးတော့ကြိုထားတဲ့ sauce ကိုညှစ်ထည့်ပါမယ်။ခုဆိုရင်တော့ပေါမုံလေးရလာပါပြီပေါမုံလေးကအရန်ကိုနူးညံ့ပြီးတော့အလယ်မှာလေး chocolate sauce လေးနဲ့မို့လို့ကလေးအားလုံးလဲကြိုက်နှစ်သက်ကြမှာပါ
အခုဆိုရင်တော့အမြင်လဲလှအရသာလဲရှိရဲ့ Halloween ပေါင်ပုံလေးကိုတသားမျိုးမျိုးကြအောင်ထည့်ပေးလိုက်ဖို့အလွယ်တကူလိုက်လုပ်နိုင်ပြီလို့ပြောလိုက်ပါတယ်ဒီလိုမုံလုံနီးလေးတွေနဲ့ဟင်းချက်နီးလေးတွေကိုအပတ်စဉ်ဗုဒ္ဓဟူးနေ့စနေနေ့ညနေ6:00နာရီတိုင်းမှာတင်ဆက်ပေးသွားမှာမို့လို့ channel လေးကိုလည်း subscribe လုပ်ပြီးတော့ပါအောင်နော်ဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်